ဒီမှာဆိုရင်သူရဲ့အနာရှိမယ်ဒါပေးရဟာလေးရှိမယ်ဒါစားထားတော့မယ်ဆိုရင်အရင်ဆုံးသူ့ကိုဒီလိုအစေစားလေးပေါ့နော်အစေစားလေးနဲ့ယူထားပြီးအဲ့ဒါမှပို့ပြီးတော့ထည့်ရလွယ်တယ်အဲ့တော့ထည့်တော့မယ်ဆိုရင်တော့ဟိုဘက်ဒီဘက်ကိုသူ့ကိုချက်ထားတာပေါ့နော်အဲ့တော့ဘယ်ဘက်ကိုအရင်ထပ်လို့ရပါတယ်ဆိုတော့အဓိကထည့်ရမှာပြုဒီမှာသူ့ကိုပိတ်ဆိုရင်တော့ပေါ့နော်ပိတ်ဆိုရင်တော့ဒီလိုလေးခောက်ပြီးတော့မှတခါတည်းယူပေးမယ်ပိတ်မဟုတ်ဘဲနဲ့ဒီစာလေးဆိုရင်လည်းဒီအပေါ်ထဲမှာပါထည့်ချုပ်လို့ရအောင်ဒီလိုလေးယူလိုက်မယ်ပီတာရောမသူ့ကိုညှက်ထုတ်လိုက်မှာပေါ့နော်ဒီလိုထဲလေးယူထားမယ်ယူထားပြီးသားပြီဆိုရင်ဒီကနေပြောပြီးတော့အခောက်လေးစားထပ်တော့မှာအဲ့မယ်နော်အဲ့တော့ဒီမှာခောက်လိုက်တဲ့အခောက်လေးကဒီဘက်ပိတ်ရဲ့ဒီကိုယ်ရဲ့ပိတ်မှာဆိုရင်သူရဲ့ရှုပ်စာလေးရှိရယ်ရှုပ်စာဝမ်းနာလေးကနေပြောပဲစားထပ်သွားပါမယ်အဲ့တော့ပြီးတော့1 cm ခောက်လေးခောက်မလားဒီစံခါလေးခေါမလားဒါကတော့ကိုကျော်တို့ခေါမလားစာမဆိုရင်တော့ဝမ်းတော့အခေါလေးရပိုးစားရနော်ဟုတ်ဒီအလဲမှာတစ်ချက်လောက်ကိုတင်ဒီဘက်ပြီနော်ဒီလိုအဆောင်တိုင်းနဲ့ခေါပါမှာနော်ဒီလိုရှိရင်နောက်တစ်ခါအဲမတလာလာထက်လဲခါကြလို့ရှိရင်သူရဲ့ဒီအလွာလေးကိုနည်းနည်းလေးဖုံးပြရပုံလိုက်ဒီတိုင်းထက်ဆောက်လို့ရှိရင်ဟသွားမှာပေါ့နော်အထက်ကအောက်ကအစာမြင်နေရလိမ့်မယ်အဲ့တော့နည်းနည်းလေးသူ့ထက်ကိုအတဘောက်စာလောက်လေးဖုံးလိုက်နော်ဒီအလဲခါလေးတော့ဒီစာနဲ့လုပ်တဲ့ခါကျရင်တော့လူနည်းနည်းတင်းတင်းလေးဆွဲပြရတော့ပိုကောင်းတယ်အဲ့ဒီဘက်တရှမ်းကိုပြီလို့ဒါ6ခု9ခုလောက်တစ်ခါထပ်မယ်ပြီးရင်ဟိုဘက်ကတစ်ခါပြန်လာထပ်မယ်ပေါ့နော်ဆိုအကောင်ကြီးလေးကအကုန်ကြီးကြီးလေးပြီးတော့လို့ရှိရင်နည်းနည်းတင်းတင်းလို့ဆိုရမယ်နော်ဒီကတော့ဒီကြားထဲမှာမလိမ်နေရဘူးပြီးတော့လို့ရှိရင်ချောင်မနေရအောင်เนาะချောင်နေတာနဲ့ဒီဘီရိုလက်ရှော့တွေလိုက်ပြီးတုတ်ပြီးသွားလို့ရှိရင်ဖြာနေတတ်တယ်ဒီတရှမ်းဝဆိုတာခဏခုလောက်ပြီးသားပြီဆိုတော့အဲ့ဒါပြီးသားရင်ဒီအားပတ်ကလေးကိုပြီးတော့5 cm လောက်ရှမ်းပြီးတော့ဒါညှက်ထုတ်လိုက်ပါမယ်ပြီးလို့ရှိရင်ဒီဘေးဘက်လေးကိုနည်းနည်းလေးပုံပြီးတော့ညှက်ထားလိုက်မယ်ဒီပါညှက်ရှိလို့ရှိရင်သူရဲ့ဒီအပေါ်ကလေးတွေကိုကဲအလေးထိုးထားလိုက်ပါ။အဲ့တော့ဆက်စင်ဒီအပေါ်ပိုင်းကချင်းနေတဲ့ဟာလေးလည်းထည့်ထုတ်လိုက်ရပြီ။ဆိုတော့ဒါမဲ့အတီးတော့မညက်သေးဘူးနော်။နည်းနည်းလေးရှင်းထားမယ်။ဆိုရင်ဒီဘက်တရှမ်းပြီးပါပြီ။နောက်ထပ်တရှမ်းလာမယ်။ဆိုတော့ဒီမှာဆိုရင်နောက်ထပ်တရောင်လေးနဲ့လာတော့ပေါ့နော်။ဒီနောက်ထပ်တစ်ချမ်းလာလို့ရှိရင်တော့ခုနကဒီလိုတစောင်းလေးကိုခေါက်လိုက်ပါတော့မယ်
Pin di mana kan ni biola, show sah wan li sian, no, eh wan li ni mah bawa yang pih me, pih biola ramah, dah liu sah biola, tu me. Di dalam tu le di alam eh, biola yang tu ajar di bawah ko, di nama song ni ni alih lama, no, kan awak tu hari yang malu tau mah. เดี๋ยวเอาไปดีมาเลยคุณอาจะเข้าไปเดี๋ยวหาเลี้ยวที่รู้ชื่อคุณโทรไลน์ปามไหมไฟเสียงเราจะเช่นอะไรเนาะเราดูเลยคุณอาจะเป็นอะไรได้ไหมคุณอาจะเข้าไปเทปปามไหมเนาะเรามาตัวเข้าไปดีกว่านี้มา แล้วที่บ้านมาเลยพี่เราที่บ้านคนในแถวเราใช้แต่ส่วนที่บ้านและคนในแถวเราใช้ได้ถ้าพี่ตอนนี้เอาเร็วเลยไฟเสียงมาเชื่อมโยงเนี่ยโทรไลน์ไปถ้าส่วนพวกที่บ้าน cross เลยพี่ตอนนี้เนาะแล้วที่บ้านเนี่ยถ้าเกิด cross เป็นอะไรแล้วเรื่องของมาตัวที่บ้านก็หลายครับพี่จะจะจำหมดที่ใช้กันนี่แบบเปลี่ยนซ้ำฮะที่ใช้กันนี่แบบพวกที่บ้านเปลี่ยนซ้ำมาเพื่อไปแต่ที่บ้านใช้กันนี่แบบเปลี่ยนแบบที่เอาเลยได้เดือนอยู่ไหม ที่มันเซ็นบิวคนละคู่ละปีได้ใช่ไหมเอากูไฟล์แล้วเซ็นบิวจะขายเนี่ยเท่าไรไหมปีได้เซ็นหัวใบกันเนี่ยบิวจะขายเป็นอะไรไหมเราบิวอาซาดีอาซาไรมา
dulu, atau ada kau cerita macam ni, jauh sahun ini lah eh, biar orang di tengah ni biar tu bacaan ni tengah mah, bukan? อันนี้ก็ดีแท้ๆเลยอ่ะวะเนาะตัวเองจะบอกว่าดีตัวอีกสักกูรู้สึกว่าปงสันนี้เราเลยใหญ่เนาะเออถ้าเรื่องอะไรที่แบบการเนี่ยพี่เราคนละคู่เปล่าเอาที่แท้ต่อไปไหมเราเอ็มยังไงได้ไหมกูที่ก็มาเจอพี่เราเขาแบบที่แบบครอสเนี่ยคู่ยาวตัวอีกวะเนาะที่อ้าวมาเว้นแต่เราที่อยู่ที่อ้าวส่งที่อยู่ไอ้ลูกปงสันได้เลยไหมคนละคู่คนละคู่จะพายกูไอ้ได้ยังไงพี่อ่ะเราตัวอย่างที่เอาที่เอ็มยีเนาะ